ီလောက်မှာဆရာမရောက်လာရောက်တဲ့အကြောင်းလေးမပြောတော့ဘူးကျုပ်လည်းဘယ်မတည်ဘူးသူလည်းရောက်လာတယ်ကျုပ်ကလည်းစိတ်ထဲမှာဆရာမအခုချိန်လာရင်ကောင်းမှာပဲစဉ်းစားတော့မှရှိတယ်သူရောက်လာအဲ့ဒါသူပြောဆိုပြီးတော့လက်ခံလေးရေဆော့ခိုင်းပြီးတော့ကျုပ်လို့ကျုပ်ဆက်လို့မယ်အဲ့ဒီမှာပြိဿကြီးဆက်ပြီးတော့နှကန်းကိုကိုဂုံတော်ကိုပါနဲ့သူ့တော်ပြောတယ်ဂုံတော်ကိုအရဟံတစ်ခေါက်ဆိုအရဟံတစ်ခေါက်ဆိုလဲအဲ့ဒီအချိန်မှာဘုရားအပြတ်အားကိုတော့တာပြိဿကြီးသမာသမုဒ္ဓောပြိတစ်ချက်ချင်းတစ်ချက်ဝိဇာဇာသမန်တော်ဂုံတော်ကိုကောက်ကိုကိုးကရပြီအဲ့လောက်ဆိုရင်တော့ရေကတောက်လို့မရဘူးလေအဲ့ဒါလေးကတစ်ချက်အဲ့ဒီကနေမြင်မြန်ပြောလိုက်ရင်ပြိဿကြီးအဲ့ဒီမှာဘာဖြစ်သွားလဲအဲ့ဒီကနေကိုမြင်မြန်ပြောလိုက်တော့ပဲမိုးလင်းပြီဘယ်သေးဖို့နေတာဒီကလူကဖိနေတော်ကောင်းနေတယ်ဟာရတာရှိနိုင်တယ်ဟုတ်လားလေးနိုင်ခွဲသူတို့တွေအကုန်လုံးလာကြည့်တဲ့အချိန်ကျတော့သူတို့ကတော့တတိလစ်နေတယ်ထင်တယ်သူတို့အချင်းချင်းမျိုးပြောနေဟာတတိလစ်တာမဖြစ်နိုင်ဘူးပါညာနောက်ဆုံးညမှာအာရပိုင်ရင်သူတို့နှုတ်ဆက်ပြီးတော့လှုပ်ရှားကြီးဆက်လှုပ်ပါမို့ဒါတွေဘုံလိုပြောနေအကြာကြီးပဲအဲ့ဒီမှာသူတို့ဆက်ထဲကိုပြန်ရလိုက်တဲ့အချိန်မှာပြိတ္တကြီးထူးဆန်းသွားပြီဆရာဝန်ကြီးကိုယ်တိုင်ပြိတ္တကြီးတသိမ်းမှတယောက်မရှင်တဲ့လူနာဘာကြောင့်ရှင်သွားတဲ့ဆိုအခုချိန်ထိ top secret ပဲမပြောသေးဘူးသူတို့အဲ့ဒီမှာသူတို့ဟာစတရားထွက်လာတော့အံ့ဩတယ်လက်ကိုအားရမှန်းဆိုပြီးမစ္စတာကောကြာနော်ကန်နော့တိုင်းမင်းမသိနိုင်တော့ဘာဖြစ်လို့လဲမင်းသူရတိတ်သွားပြီတဲ့တိတ်ရုံနဲ့မဟုတ်တော့ညာတော့6လရရိုက်တာက 3.2 ကိုရောက်နေအခုမင်းသူရပြန်လျော့သွားတယ် 3. ရောက်သွားပြီ0ပဲရှိတော့တယ်2ပြောက်သွားပြီဟာโอเคသဘောပေါက်သွားပြီဟာဖျားဟောတဲ့တရားမာစီဆိုတော့ဘုရားပေးလိုက်တဲ့နီးစနစ်ဒီငါကိုတရားကဆင်းရဲကလည်းလွတ်မြောက်ပြီးတော့ချမ်းသာကိုအစရလာပြီအဲ့ဒီမှာပရိသတ်ကြီးမြင်မြန်ဆက်မှတ်လိုက်တာငါရဲ့ဆက်တဲ့အကုန်လုံးကိုကတ်တောက်လို့ဘာမှမမျောလင်းတော့တရားကလာပြဘုံဘုံနေကောင်းလားဗမာလူမျိုးထုံးလားသိတယ်သူတို့နေကောင်းမှလည်းပြန်ပြောရတာကမောနေပြီအဲ့တော့နေကောင်းလားနေမကောင်းလို့ပဲပလက်လန်လို့ရွဲ့ပဲ့နေပြီဟလားအဲ့တော့ဘာမှမပြောတော့ဘူးဘယ်သူမှမလာမတွေးနေတော့ဆိုငါရဲ့လောက်ကိုအကုန်ဖြတ်ချပြီးတော့မှတ်တာဘာမှမပြောနဲ့အပရိသတ်ရင်အချင်းအလွန်နဲ့တို့ဒီမာတတိပဋ္ဌာန်ကိုပဲမှတ်တာ5ရက်မြောက်6ရက်5ရက်ည5ညကုန်လို့6ရက်မြောက်ပြန်ရိုက်လိုက်တဲ့အခါကျတော့ 2.5 ဖြစ်သွားတယ်နှစ်ကနေ5ကျသွားပြန်ပြီဘယ်တော့မှမတည်နိုင်တော့ဘူးဒီလူနာမတည်နိုင်တော့ဘူးလိကျင်ကံပြန်လှုပ်ပါဆိုအဲ့ဒီမှာနောက်စီယုံကိုပြောင်းရတာအဲ့ဂျားကာလာတဲ့မှာအထူးဆန်းဆုံးလေးတစ်ခုပြောခြင်းတော့အလုံးကျွတ်တော့တော်များများပေါ့ကျတော့လည်းပဲကြောင်းမှာဖုံးမေးတယ်ဆိုရင်တခါလေးမှတ်ဖို့နေနေသာသာဟုတ်လားမနေ့ကပဲမော်လမြိုင်ဘွဲ့လာတယ်အမကျတော့ဆံမျိုးတော်ရင်စကားပြောရတာဟုတ်လားဆံမျိုးဖုံးမေးစကားပြောရတာပြောလို့ရတာကျတော့အားလုံးညတော်တော်များများဟာစားတော့မှာမှတ်တာများလားနည်းလားမှတ်ရင်လည်းပဲပြေဘာမှတ်မလဲလောက်ဟင်းလေးနဲ့ဘလူးလုံးလောက်တယောက်တရုံးခတ်တာကုံတော့မကြည့်ဘူးဟုတ်လားချင်းရလဲချင်းတလူလူငန်းတလူအဲ့အရာဒီပဲပတ်ပါပါဟုတ်လားအလှမ်းနေတော့ယူတယ်တော့ဝါတယ်တော့မျိုးတယ်တော့မမှတ်ပါဘူးဟုတ်လားမှတ်ရင်လည်းပဲပရိသတ်ရဲ့ဟိုဘက်ကအလူဝင်နေဒီဘက်လှမ်းတောင်းရင်ကောင်းမလားဒါတွေပဲမှတ်ပါပဲဟုတ်လားအဲ့တော့ဒါတွေပဲမှတ်ကြမှာများတဲ့အခါကျတော့အဲ့ဒီမှာမာစီဆော်ဘုရားကိုနေဖြစ်နိုင်အဖေလို့တော့ခေါ်လောက်ချင်လောက်ခေါ်ချင်လောက်အောင်ကိုဖြစ်ခဲ့တဲ့ခံစားချက်လေးတစ်ခုဖြစ်လိုက်တော့ပရိသတ်ဒီဘက်တစ်ချမ်းလုံးကလုံးဝပျက်စီးသွားတော့ဒီလေဘင်းထဲမှာရေလေးလာမတော့ခင်ရရေလေးလာသလုံးကတောက်ခဲ့မရှိဘူးအဲ့တော့ရေတောက်ဖို့ရန်အတွက်တောင်းတယ်မတောက်နဲ့တော့ဘုရားဆရာမလည်းဖမို့မတောက်နဲ့တော့တောက်လို့ရှိရင်ဖမို့လေဘင်းကပျက်စီးနေပြီတစ်ချက်သီးလိုက်တာနဲ့အခုအခုအခုဆိုတာဖြစ်လာတယ်ဖမို့ခေါင်းကသွေးရပြန်လှုပ်ချလို့ဖြစ်မယ်ဟာအဲ့ဒါတော့ငါနားထောင်ပါပဲဒါပေမဲ့ဆရာမဒီတိုင်းတော့ကျုပ်မယုံဘူးသူတို့ကဆက်တယ်လည်းဘလောက်ကောင်းလဲပြိတိုင်းတခါလဲကျုပ်ကိုဒီမှာထားတာတော့ကျုပ်ကတော့မှန်လုံငန်းတစ်ခန်းထဲမှာပဲသူတို့ကအပြင်ကနေပြီးအမိန်ပေးနေတယ်ပထမသူတို့ကဝင်းင်းလေးကိုရေလေးကိုတစွန်းလာလေးကိုလာခေါ်တယ်ငုံထားပါအပြင်းနဲ့မျိုးပါစုမမျိုး तू ကတိုက်ရောက်ကြီးနေရတယ်ဆိုဆရာမကတခါလေရေလေးကိုပစက်တဲ့တစွန်းလက်ပစားစွန်းလေးတစွန်းထည့်ပြီးငုံထားခိုင်းပြီးအပြင်းထွက်တာအပြင်းနဲ့ तू ကမိုက်နဲ့ပြောတယ်စပီကာနဲ့မျိုးလိုက်ပါဆိုရင်ဖုံးဖုံးမျိုးနေတဲ့ပုံကိုမှ TV နဲ့ရိုက်ပြဖုံးဖုံးပြန်ကြည့်ခိုင်းတာဖုံးဖုံးရဲ့လေချောင်းခေါင်းအကုန်လုံးမြင်နေရတယ်မျိုးလိုက်တယ်ရေတခါနဲ့လေဘင်းနဲ့အတိတ်မသွားမနဲ့အဆုတ်သေးကိုတန်းသွားအဲ့ဒီရေတွေကအစုံတဲကိုသွားပါများပြီဆိုရင်နမိုနီးယားဝင်မယ်ယောဂတိုးမယ်ဒါဘုံဘုံဒီရေတောက်လို့မရဘူးနောက်ထပ်နည်းနည်းလေးအမှုန်လေးတမှုန်တက္ကနာမှုန်လေးတမှုန်ထက်ထည့်ပြီးတော့နည်းနည်းကျဲကျဲလေးတိုက်တယ်မရဘူးနောက်မှပြည့်ပြည့်လေးတိုက်တယ်အေးနောက်ဆုံးပြိတ္တိုက်ရေတစ်ခွက်ထဲမှာတက္ကနာမှုန်ဆိုတဲ့အမှုန်လေးကိုနှစ်ထုပ်လောက်ရောပြီးမှအဲ့ဒါလေးကိုရေအဖြစ်နဲ့အာသာပြေတောက်ရတာရေလည်းလုံးဝတောက်လို့မရဘူးလမ်းကြောင်းပြောင်းသွားရင်ဘာမှမရဘူးဆံပြုတ်ကိုလည်းအကျဉ်းလုံးဝမရအောင်ပြစ်
အဲ့တော့ပိဋကတ်ရေဘာကိုကြိုးစားရမလဲဆိုတော့အင်းငါတော့ဒီတိုင်းဆိုရင်ဒီဝေဒနာကထပ်ရလို့မဖြစ်တော့ဘူးဆံရုပ်တိုက်တဲ့ကလေးမတွေရတယ်ဒီကဒီမှာတော့ခင်သွားတဲ့ဒကာကြီးတွေဒကာမကြီးတွေသာသမီလည်းပါတယ်ကိုရောက်မှခင်တဲ့ဆံအောင်မပေါက်စားလေးလည်းပါတယ်သူတို့ကလည်းမေတ္တာရခံတယ်ငါ့ကိုတော့စိတ်ရှိပါလို့ငါကမာစီဆိုတော့ဘုရားရဲ့အမှတ်ကိုအတည့်သွန်းရတော့မယ်ငါ့ကိုဆံပြုတ်တစုံခွန်လက်ပစားစုံလေးပဲခွန်တာပဲဆံပြုတ်တစုံခွန်ပြီးရင်ငါမဟာမချင်းငါ့ကိုဖုံဖုံဖွင့်ပါဖုရားဟာပါဖုရားမပြောနဲ့ငါမှတ်တော်မယ်ပရိသတ်ကြီးအဲ့ဒီအချိန်မှလေလက်တွေ့ရဲ့အကျိုးကခံစားလဲရတာဟာဆံပြုတ်လေးတစ်စုံကိုဝါဖို့တောင်ပရိသတ်ကြီးအကြာကြီးဒီဘက်ကဘာမှလှုပ်လို့မရတော့ဘူးပရိသတ်မြင်တယ်မလားကျုပ်ပုံထဲမှာလေဟိုတုန်းကဘိုးကြီးရွှဲ့နေတယ်မတူဘူးလားဟမ်အခုတော့နေတိုးလို့လောပါလို့ဟုတ်လားအဲ့တော့ပရိသတ်ကြီးဆံပြုတ်လေးကိုဝါပြီးတော့ဝါတယ်မျိုးတွေတောင်မမှတ်ရဲဘူးတဏ္ဍာကတ်သွားရင်အဲ့ဒီတဏ္ဍာကတစ်ချက်ပြီးသွားနိုင်တယ်ဒါကိုကိုကောင်းကောင်းသိတာလေပြောဆံမြုပ်စရာတခါလေအာဟာရမကြောင်တော့ဝါတယ်ဝါတယ်ဝါတယ်ဆိုတော့အချက်ကြကြနဲ့မာစီဆိုတော့ဘုရားရဲ့ပေးထားတဲ့နိစ္စနစ်တည်းမှတ်တာဝါတယ်ဝါတယ်ဝါတယ်မယ်မျိုးတယ်ဆိုတဲ့အဆင့်ကမှတ်စရာတော့မလိုတော့တဖြည်းဖြည်းလေဘင်းနဲ့ဟိုဒီကစီလေးစီးဆင်းသွားတဲ့အချိန်လေးရောက်မှပဲလေဘင်းနဲ့ရောက်သွားတဲ့အချိန်လေးဒီတိနေတယ်အဲ့ဒါလေးရောက်တယ်မှဒါလေးမျိုးတယ်ဆိုတာတစ်ချက်လေးပဲမှတ်လိုက်မျိုးတယ်ကြတာပြီးစီးလာတဲ့အချင်းချင်းမှမျိုးတယ်ဒါလေးတစ်ချက်ပဲမှတ်လဲမျိုးတယ်ဆိုတာမျိုးတယ်မျိုးတယ်တော့မှတ်စရာမမျိုးတယ်တစ်ချက်ပဲမှတ်လဲရတယ်ဘာဖြစ်လို့ကစီကအကုန်လုံးစီးစင်းသွားတာအဲ့ဒီမှာပရိသတ်ရေဝါးတဲ့မျိုးတွေကိုမှတ်တာတခါဆံမျိုးတိုင်းဒီလပိတ်သောပကံလေးတစ်လုံးနှလုံးလောက်ကို45မိနစ်လောက်ကြာတယ်ကိုကမှတ်ပြီးဟိုသူတို့ပြောတယ်ငါမှတ်ကောင်းတယ်မှတ်တော့မယ်နော်လို့ငါမဟာမချင်းစိတ်ရှိပါသူတို့တော်တော်ချော့ထားတယ်သူတို့တော်တော်စိတ်ရှိပါလေကျေးဇူးတကယ်ကြီးမားပါအဲ့တော့ပြောလို့ရဆံမြုံလေးအကုန်လုံးပေါင်းလိုက်မှအစွန်း20လောက်ကိုပြိတ္တရေ45မိနစ်လောက်ဝါတယ်ဝါတယ်လေးတကူတည်းမှတ်တာမှတ်နေတဲ့အချိန်မှလည်းပြိတ္တရေတကူလုံးရဲ့အေးချမ်းမှုဝေဒနာရဲ့ခံစားမှုဆိုဘာမှမရှိတော့အောင်အထိဝါတယ်ဆိုတဲ့စကလုံးလေးတစ်လုံးကိုမှတ်တဲ့မှတ်အားဟာပြိတ္တရေတမာတိကြလိုက်တာငြိမ်သက်ပြီးတော့2မိနစ်3မိနစ်ဘာခံစားချက်မှကိုခန္ဓာကိုယ်မှာရှာမရတော့အရသာတွေ့ရတာဒါကြောင့်အော်လို့ပါစီဆရာတော်ဘုရားကိုကိုကဆရာတော်ဥိနေကတော့ဆရာတော်ရေတပည့်တော်ဆရာတော်ဘုရားကြီးပေးတဲ့အမှတ်တွေမှာကျန်တဲ့အမှတ်တွေကအကုန်လုံးစနစ်တကျမှတ်ခဲ့ပါတယ်။ဝါတဲ့မျိုးတဲ့ဆိုတာကရိတ်တာမာလုံးကဆရာတော်ဒီစီမှာနီးခံခဲ့တာပဲရှိတယ်။ဒီကနေ့အချိန်ကြီးကိုယ်တိုင်လည်းသိမမှတ်လို့ကျန်တဲ့လူတွေကိုလည်းသိအာယုံမပြုတ်ပါဘူး။ဒီကနေ့အဲ့ဒါလေးကတန်ဖိုးရှိလိုက်တာပြိတ္တာကြီးယောဂဖြစ်တဲ့ခြင်းနဲ့လေးလအထိရေမတော့တဲ့လေးလမှာဝါတဲ့မျိုးတဲ့လေးဟာပြိတ္တာကြီးတစ်ချက်မှမတီးခဲ့ဘူး။ပြီးခြင်းကြောင့်ယောဂတစ်ခုမှမတိုးခဲ့ဘူးပြောလို့ဒါကဝါတဲ့မျိုးတွေဆိုတဲ့စကလုံးလေးနှလုံးနဲ့ပဲပြိတ္တိုက်ငြိမ်သက်ခဲ့တဲ့တမာတိဟာချမ်းသာကိုအများကြီးပေးစေခဲ့ပါတယ်နောက်ဆုံးပြိတ္တိုက်လီလာပြည့်တဲ့နေ့တိုက်ကြောင်ကြောင်းအောင်ပြန်ရောက်နေပြီသွားပြီးတော့စမ်းသက်ကျုံမှဆံမေးဝဲဖြေရတာကြားတယ်ခါတယ်သူကအပြစ်လေးကိုမြုပ်ခိုင်းလိုက်တယ်နည်းနည်းပြစ်ထားလိုက်အဲ့ကျတော့အကြီးရဆမစံအပြစ်ကလေးကဆန်းဆန်းလာနောက်ကျနည်းနည်းကျဲတာလေးမျိုးနောက်ဆုံးကျတော့ရေအလက်ရောက်တော့သူကဖုံဖုံတော်နဲ့တအားကြီးမုံမြူလိုက်နေတယ်အဲ့ကြတော့တငုံလေးဖြစ်လာပြီတစုံလေးမို့တော့အဲ့ကြတော့ဖုံဖုံလောဘမရှိနေဖုံဖုံပါသာဖုံအမှတ်နဲ့တာမြူလိုက်ဝါဆင်အောင်မလည်းမာစီစရောဘုရားကြီးစီမှာဆက်ချောင်းနဲ့သမီးတွေအားထုတ်တာသူကမာစီအမှတ်ကတော့နောကျင်နေတာဟုတ်လား तू ကကြောင်းမြန်ဖြစ်နေတယ်ဟုတ်လားတခါတခါကျရင် तू ကကြုတ်ကိုမင်းနေတယ်ဖုံဖုံမှတ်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 ကိုရတဲ့ခါမျိုးခမရရွတ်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 ဟုတ်လား तू ကဓမ္မဂရိကဖြစ်လိုက်ကိုကဓမ္မဂရိကဖြစ်လိုက်ဟုတ်လားလောအဲ့တော့ပရိသတ်ရဲ့ရင်နွေးလေးတစ်ချက်ကိုငုံလိုက်တာပရိသတ်ရဲ့ကျုပ်ကလည်းဆက်တယ်မှာအကုန်မြင်နေရတော့ခါလမ်းကြောင်းအတဲလေးဆင်းသွားအောင်ဟာပရိသတ်ကြီးပျော်လိုက်တာရေမမြင်မတောက်ခဲ့ရတဲ့လီလာပျော်ပြီးတော့စာမေးပွဲအောင်တော့ပျော်တဲ့အနည်းအတိုင်းပဲဘာမှပြောမလဲကိုကကိုလက်မတော်မယ်โอเคဆိုသူကလည်းโอเคအမလီအိုက်โอเคတလုံးကတန်ဖိုးရှိလိုက်တာလို့ဟုတ်လားအနည်းချွတ်ရရင်ပရိသတ်ကြီးဟောဒီကိုတော့လွတ်မြောက်လာခဲ့တဲ့ဆင်းရဲဟောဒီကိုတော့ရလာတဲ့အသက်ရှင်ခြင်းအမြင့်ဆုံးချမ်းသာသည်အမေကမှခင့်မိတဲ့စက်ပစ္စည်းနဲ့ဆရာဝန်ရဲ့အကြံဉာဏ်လေးကလွဲရင်ဖာစီမှမရှိဘူး။တွေးကြစည်းလေးနဲ့အကျော်တွေတိတ်တင်းတောက်တဲ့ဆေးတစ်မျိုးပဲတောက်ရတယ်။ဟုတ်လား။ဘာကပြီးခဲ့တာလဲဆိုရင်ဟောဒီမဟာတတိပဌာနာသုတ်တန်အတိုင်းရှင်တော်မြတ်ဘုရားရဲ့နိလန့်အတိုင်းတကယ်ကျင့်ထားတဲ့